ခုကတော့ဒုတိယမြောက်နေ့ပါတကယ်ချင်းမိသားစုစီကိုတော့လဲပါတယ်ခုက7ခွဲရှိပြီဆိုတော့ညနေ3နာရီလောက်ကြာရင်တော့တခြားမြို့ကိုရထားနဲ့သွားရမယ်ခုနကတော့ချက်ချောင်းထဲကိုသွားတယ်ဒီနေ့ Easter Sunday ဆိုတော့သူလာပြီးမှဝတ်ပြပါဘောနော်ကျွန်တော်လည်းဝတ်ပြခဲ့ပါတယ်ခုကတော့ကျွန်တော်cemetery ပေါ့နော်တုတ်တံရောက်နေရပါဒီကျွန်တော်တကယ်ချင်းရဲ့ရောက်ကတိကိုသူဝတ်လာပြပါပေါ့လို့ဆိုတော့ခါလေးကြောက်လေဒီလိုမျိုးတကယ်ချင်းနေရှာကောင်းနေဗျဒီကလုတ်ခဲ့ဘယ်လိုနေထိုင်နေဆိုတာတိချာသိရပါခုလေတကယ်ချင်းအိမ်မှာပါပဲနေတဲ့တာချက်တွေပါတယ်အာလူရယ်ဝတ်သားရယ်ချက်သားရယ်ဒါတော့အခါဒီနဲ့ချက်တမီနဲ့ချက်ဥကျော်ပါမနေ့ကလည်းမနေ့စာကျွေးပါသေးတယ်ကျေးဇူးအများကြီးတင်ပါတယ်2 hours later ခုကတော့ယထာဘုဒ္ဓမှာပါ3:15ကြာရင်နောက်ထပ်သွားမယ့်မြို့ယထာစီရမယ်9:45ရှိပြီဆိုတော့နောက်ထပ်နိုင်ဘယ်လောက်ကျန်သေးတယ်နိုင်ဘယ်လောက်နေတော့ယထာရောက်မှာပါလို့ဆိုတော့ခုဆက်ဆောင်မယ်တော်တော်လေးတော့ပူတယ်ချွေးလည်းရထွက်နေပါပြီplatform 4မှာစီရယထာဘောရောက်နေပါပြီနောက်ထပ်15မိနစ်လောက်ဆိုတော့ထွက်မယ်ထင်ပါတယ်ပန်ကာလည်းရှိတယ်ရင်ပေါက်ဖွင့်လာရင်တော့ရဲတော့မပူပါဘူးနေလို့တော့ကောင်းပါလေမင်းတဖုံ3ရောက်ထိုင်ရမှာဆိုတော့တော်တော်ဆိုရယ် A few moments laterရှုခင်ကိုပြင်ဖက်ပြီးတော့ညာဘက်ကိုပြပေးနေတာဖြစ်ပါရဲ့ခုံက3ရောက်ထိုင်ရမယ်လို့ထင်ခဲ့ပေမဲ့လည်းတကယ်တမ်းကျတော့ကျွန်တော်တယောက်တည်းပဲဖြစ်တဲ့အတွက်ကြောင့်မလို့ချစ်ချေပုံပုံလည်းရှိရဲဒါမှမတတိယတန်းလက်မှတ်ပဲဝယ်ထားတာပေါ့နော်ဈေးလည်းရန်တက်ပါတယ်ပြီးတော့ဒီယထာခီးစဉ်တစ်လျှောက်လုံးမှာကျွန်တော်ဒေါင်းဆိုရင်လည်းအကောင့်20လောက်တွေ့တယ်ယုံရောမြောက်တွေရောတွေ့ရဆိုတော့ကျွန်တော်ရဲ့ဒီလင်ကမှာပထမဆုံးယထာစီရဲ့အတွေ့အကြုံတော့အရင်ကအဆင်ပြေခဲ့ပါတယ်9နိုင်ခွဲတော့မယ်ပေါ့နော်ဒါဆိုနောက်2နိုင်လောက်နေရင်